အရင်တော့ကအရင်တော့ကပေါ့နော်ကျွန်တော်ကရေးသားရှိပဲဒါပေမဲ့အခုကြမှာငြိမ်သွားဘာဖြစ်လို့လဲမသိနောက်ဆုံးတယောက်တွေ့ခဲ့တာကြတော့ညီမမမို့သူဘက်ကမပေါ့သူဘက်ကမနဲ့ညီမပြတ်သွားတော့ညီမဘက်ကမတာနဲအေးစင်းနေရယ်ပွေလဲမပွေဘူးရှုပ်လဲမရှုပ်ဘူးတယောက်ဆိုတယောက်ထဲပဲထားရယ်အာယုံနောက်ဖြတ်လိုက်တယ်အာယုံနောက်ရင်တော့ညီမဖြတ်တယ်ညီမအာယုံနောက်ညီမဖြတ်ပြီအဲ့လိုမျိုးရှိညီမ reason ကအာယုံနောက်ဖြတ်တာအဲ့ဒါတခုပဲရှိညီမအမားတခုမှမရှိ no မပါတဲမကွက်တော့ညီမလုံးဝအသေးမကွက်တော့ဒါပေမဲ့အသေးကွက်တာကိုကြော်ပြီးညီမနာကြည့်တာနာကြည့်ဘူးရယ်ညီမတယောက်တည်းပဲပြောတယ်။တယောက်တည်းပဲနေကြတယ်။အပူမရှောင်။အခုလည်းတယောက်တည်းပဲရီစားလည်းမရှိဘူး။အေးဆေးပဲ။ညောညောတကယ်ကြီးနေသွားရင်အိမ်မှာအမအားနဲ့စကားပြောတော့လောက်ပဲ။တော်အပူမရှာခြင်းခေါင်းကိုက်။ဟိုလည်းကြတော့တိတ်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 တော့ညီမခုနောက်ပိုင်းကြတော့လေတိုက်တည်းကမတူတော့ပြောင်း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 သွားတဖြည်းဖြည်းနဲ့တစ်မျိုးပြီးတစ်မျိုးဖြစ်ဖြစ်သွားကိုယ့်ကိုလည်းဘာလို့ချင်းမှန်းလည်းမသိဘူးဖြစ်နေ။ဘာလဲပြောရင်ညီမလည်းတိုက်တူရဲ့လို့လိုချင်တယ်။ညီမအရင်ကလို့ပစီဘလို့အယုံနောက်မခံတဲ့လူစားမျိုးဆိုညီမအယုံလာနောက်မဲ့သူညီမမကြက်ဆိုတော့ညီမနဲ့တိုက်ပြူရတဲ့သူကိုစင်ပြေးလိုက်ဟုတ်ဒီလိုမျိုးပါလာတာလားတန်းထားပြေးလိုက်ဘယ်လိုမျိုးရရှိလဲခြေနဲ့ပတ်သက်ပြီးထုတ်တယ်အရင်ပြေးလိုက်ပြီးမရှိဘူးညီမအရင်တော့ interview မှာဖြေခဲ့တယ်လို့ပေါ့တယောက် personal တယောက်မရှုပ်ဝင်လည်းမပါညီမရည်စားထားတဲ့သူမပြောဘူးသူရည်စားထားတဲ့ညီမမပြောဘူးညီမလည်းပြောပိုင်မှာမရှိဘူးသူညီမမပြောဘူးဆိုတော့အဲ့လိုမျိုးဆိုအမေလည်းမပြောညီမရည်ရရှိတဲ့အိမ်လုံးတည်တယ်တိအောင်ထားရည်စားရှိရဆိုတော့တိအောင်ထားအဲ့ဒါမှတခုဆိုရင်ဒီပါလေဆိုတော့တိအောင်ထားတယ်မရှိနဲ့မရှိဘူးတိုင်းပဲပြောတယ်အဲ့လိုမျိုးလေးပြောပါဦးမေတို့ကညီမလည်းအရွယ်ရောက်နေမင်းကလေးကြောက်ဖြစ်နေအောင်ရည်စားတော့ထားဘာမှပြစ်မရှိဘူးလေရည်စားထားပြစ်မှာမဟုတ်ဘူးဟုတ်တန်းနေတာမျိုးရှိတာပေါ့ဗျာကျွန်တော်တို့ကထားနေနော်အဲ့လိုမျိုးမရှိပါဘူးအဲ့လိုမျိုးတော့မပြောဘူးညီမကဘာပြောကိုရည်စားအမေဒီကောင်လေးနဲ့ဟောဖြစ်တယ်ညီမအဲ့လိုမျိုးပြောလာတော့ညီမမရေဘူးမရေတာထားပြောလည်းမပြောချင်ဘူးကိုကိစ္စလေကိုတွေးတာရှိတယ်သူညီမရည်စားထားတပည့်ရည်စားရှိတယ်လောက်ပဲဖုံးပြောတာတိတယ်မသိဘူးတာတိတယ်လောက်ပဲဒီကောင်လေးကိုအမေဘလို့သဘောရတယ်ဘာယူမမမဟုတ်တာအဲ့လိုကြီးပြောစရာမလိုဘူးလေပြောအရင်တော့ကအရင်တော့ကပေါ့နော်ရင်တော့ရည်စားရှိတယ်ဒါပေမဲ့အခုကြမှာငြိမ်သွားဘာဖြစ်လို့လဲမသိနောက်ဆုံးတယောက်တွေ့ခဲ့တာကြတော့ညီမမမို့သူဘက်ကမပေါ့သူဘက်ကမနဲ့ညီမပြတ်သွားတာပေါ့ညီမဘက်ကမတာနဲညီမ easy relationship မှာညီမဘက်ကမတာနဲဘာလို့ဆိုအေးစင်းနေရယ်ပွေလဲမပွေဘူးရှုပ်လဲမရှုပ်ဘူးတယောက်ဆိုတယောက်ထဲပဲထားရယ်အာယုံနောက်ဖြတ်လိုက်တယ်အာယုံနောက်ရင်တော့ညီမဖြတ်တယ်ညီမအာယုံနောက်ညီမဖြတ်ပြီအဲ့လိုမျိုးရှိညီမ reason ကအာယုံနောက်ဖြတ်တာအဲ့ဒါတခုပဲရှိညီမအမားတခုမှမရှိဟုတ်လူရံလူတွေကိုဖြတ်တာလည်းအာနောက်ဖြတ်တာဟုတ်တယ်ဟုတ်တယ်ညီမပြောတွေးချင်တဲ့အချိန်ရောက်တွေးလိုက်စားမယ်သွားမယ်တကယ်ချင်းလည်းခီးသွားကြတာမျိုးဆိုတာလက်ခံနိုင်တာပြောကိုပြောညီမအဲ့လိုအာယုံနောက်တယ်ဆိုတာလေအလုရှုပ်နေတဲ့အချိန်မှဖြစ်ဖြစ်မိသားစုနဲ့ပတ်သက်ပြီးခေါင်းရှုပ်နေတဲ့အချိန်ဖြစ်ဖြစ်သူကအာယုံနဲ့လာနောက်ပြီဆိုလို့ရှင်ညီမအဲ့ဒီမှာချင်းဖြတ်ပလိုက်လက်ခံနေဖြစ်စေလက်မခံနေဖြစ်စေညီမဘက်ကဖြတ်လိုက်တာမျိုးပေါ့လေဟုတ်အသေးကွဲတဲ့တဲ့ဒီပေါ့ No မပါအသေးမကွဲတဲ့ညီမလုံးဝအသေးမကွဲတဲ့ဒါပေမဲ့အသေးကွဲတာကိုကြော်ပြီးညီမနာကြည့်တာနာကြည့်ဘူးရယ်နာကြည့်ဘူးတဲ့ခါကျတော့အကြောင်းမို့အချင်းဆိုရင်လည်းအသေးကွဲသင့်မယ်ဆိုတော့ဒါပေမဲ့အသေးတော့မကွဲဘူးအသေးကွဲလူကြတဲ့မှလည်းမပါဟုတ်ကဲ့နောက်ဆုံးပြောကြတော့ဒါထောက်ပြတာတွေပါပတ်သက်ပြီးတော့ဒါတော့ဒီကလည်းနည်းနည်းလေးအလိုပါတယ်။များတယ်ဟုတ်တယ်ဟုတ်တယ်။ဒါတိတ်ပြီးတော့လေ။တိတ်ပြီးရုံသွားတဲ့ထက်မှတော့မပါဘူးပေါ့လေ။ဒါပေမဲ့နောက်ဆုံးတစ်ယောက်ကတော့ဒါညီမရဲ့ private ကိစ္စမျိုးလို့ညီမတော့မပြောတော့ဘူးပေါ့လေ။အဲသူမကောင်းလို့ဖြတ်သွားတယ်လို့ပဲညီမအဲ့မပြောတော့ဘူး။ဒါအဲ့ကလေးကတော့တယောက်ငယ်နေကြတော့။ဒါတော့3 နှစ်ကျော်လေးနှစ်တည်းအောင်ရောက်တော့မယ်။3နှစ်ကျော်ပြောတယ်။ဒါနဲ့ဆို3နှစ်ကျော်ပြီပေါ့။3နှစ်ကျော်သွား။ဒါညီမတို့လည်းပေါ့လား။တယောက်ငယ်ထက်တဲ့အဲ့ဘွားနေတိုင်းလက်ကျက်ပါလို့ဘယ်ဟာဘူးတယောက်ထဲနေတာပိုကောင်းတယ်ဒါပေမဲ့ခါကြတော့ထီကြံတာပေါ့လေထီကြံတယ်ဆိုတာလည်းအရင်လုံကြီးဆန်သွားတာမျိုးလည်းမဟုတ်ဘူးလေကိုကမိသားစုမရှိရဲ့သူမှမဟုတ်တာညီမတို့ကတခြားမိသားစုတွေနဲ့မတူလေမတူတော့အင်းရလူတွေရင်းနှီးနှီးဖြစ်တဲ့ခါကြတော့စင်တီးလုံကြီးတော့မဖြစ်ဘူးပေါ့ဟုတ်ကဲ့ဒါကိုသူကြည့်ရတယ်တယောက်တယ်တယ်ပဲအစ်စင်ရထားဖို့စီစဉ်မရှိဘူးဟုတ်ကဲ့ဟုတ်ကဲ့ဘယ်ညမှာလဲဆိုလူမျိုးတွေထောက်ထားတယ်ညီမနားထားတယ်နာထားရပေါ့နော်အဲ့ပိုင်းလိုညီမခဏနားထားရဟုတ်ဘာလို့မလဲဆိုတော့တေချာဆုံးဖြတ်နိုင်တဲ့အချိန်ညမှာညီမပြန်ဆလုပ်မယ်ပေါ့ခုလို့ဆယ်တော့ညီမအဲ့တော့အယုံတိတ်မထားသေးဘူးခဏနားထားရဟုတ်ကိုဗစ်တယ်ကိုဗစ်တောင်ကိုဗစ်ကြောင့်လည်းပါတာလည်းပါညီမဘက်ကလည်းစိတ်ထဲမှာအဲ့ဒါကိုမရှိသေးရလည်းပါတာပေါ့ဟုတ်အန်ဒီဥဒါတော့ဒီဘက်ကနေနိုင်တဲ့ပတ်သက်လို့ဘယ်လိုသိလဲဘယ်လိုနားမလဲဆက်ဆံနေအမေကဘာမှမပြောတော့အချင်းမကတော့
ပြန်ဖြေလို့ဘူးလို့တော့သူကပြောတာပေါ့လीเนาะပြန်ဖြေပြီးတော့နိုင်ရမှာចောင်းတော့တက်လို့တော့သူကပြောတာပေါ့ဒါပေမဲ့လွယ်မလွယ်啊လွယ်လို့ဆိုတော့လည်းညီမစိတ်ပါမှလုပ်လို့ရမှာဆိုတော့လीမပါပဲနဲ့လည်းညီမမလုပ်ချင်တော့ပင်မန်းနဲ့မန်းတိုင်းပြောရင်တစ်နှစ်တာကြီးဆိုတော့ရပင်မန်းတယ်ဆိုတော့ကိုစိတ်ပါမှပဲလုပ်မယ်ဒါပေမဲ့သူပြောတော့မဖြေဘူးလို့ပဲပြောထားတာပဲဒါပေမဲ့ချင်းနေပါမှမသိသေးဘူးလीဆိုတော့ညီမအခုလောကျတော့အဲ့ဒါမိထားဟုတ်ဒါပေမဲ့အဲ့လိုပြောလိုက်တာအញ្ញမရတာနားလည်ပြပါလေဒါညီမရေလုတ်ပိုင်ခွင့်ပဲလေညီမလုတ်ချင်တဲ့ဟာကိုညီမလုတ်ပိုင်မရှိရဲဆိုတော့အင်ရလို့ပိတ်ပင်တာမျိုးမရှိဘူးညီမအင်ရလေလုတ်ချင်တဲ့ဟာကိုလုတ်တည်တည်ချာချာလုတ်ပေါ့ဖြစ်မြအောင်လုတ်လို့ပဲသူကပြောတော့ဟုတ်ပါဘူးကိုအိမ်မှာကြည့်ရပါတော့ဒါနဲ့ညီမတော့တော့တခုတည်းနေပါလေရှိတာရှိတယ်ညီမအရင်တော့နေကအိမ်မှာကညီမနိုင်ငံမှာចောင်းသွားတယ်ဆယ်တဲ့အောင်နေဖြစ်စီမအောင်နေဖြစ်စီနိုင်ငံမှာចောင်းသွားတယ်တသက်ရတယ်ညီမကိုနိုင်ငံမှာចောင်းသွားတယ်ဘူးသူကလည်းပြောထားပြီးသားဒါပေမဲ့သူကတော့အောင်အောင်ဖြည့်ပြီးတော့မှသွားလို့ပြောတာညီမတော့အောင်အောင်မအောင်အောင်သွားတတ်မယ်လှုပ်ထားတာဒါပေမဲ့အဆင်မပြေရလေးဖြစ်သွားတာပေါ့လीနော်ဆိုသူတို့ကိစ္စလေးတွေရောအင်အားကိစ္စလေးတွေရောကိုဗစ်တွေရောဆိုတော့ဘာမှလုပ်မရတော့ဖြစ်သွားတာညီမက3နှစ်စာတင်လိုက်ရတာပထမတစ်နှစ်တော့မဖြည့်ဘူးစာမကြည့်လို့ဆိုပြီးညီမမဖြည့်လို့ဘာလို့ဆိုပထမတစ်နှစ်တော့ညီမကအလုပ်တစ်ဖက်ကောရုပ်ရှင်ရိုက်တာရောဒီစာရောဆိုတော့စာတွေကမကြည့်လိုက်ဘူးဆိုတော့ဒုတိယနှစ်မှာညီမဖြည့်ရမအောင်ဒုတိယနှစ်မှာကြာတာအဲ့နောက်တစ်နေ့မှာထပ်ပြင်မယ်ဆိုပြီးညီမစကြက်တယ်စကြက်တော့တဝက်တစ်ပြက်ကြီးမှမလုတ်ချင်တော့စိတ်ညစ်သွားတော့မတင်ချင်တော့ဘူးဆိုပြီးအမေကအပြောတော့ဆက်မလိုက်အကုန်လုံး cancel လုပ်လိုက်ပြီးတော့မတင်တော့ပဲနေလိုက်တာပေါ့သုံးနှစ်လောက်ညီမစကြက်ခဲ့ရတော့ပို့ပြီးတော့ဤရယ်ဘာလဲပြောရင်ဒါပေမဲ့လည်းအမေကပထမနေ့ပြီးွားပြီးတော့ဒီစာမကြည့်တဲ့ခါကျတော့ဒုတိယနေ့တော့ညီမကိုယ်တိုင်ဆက်ရထားတန်းစားနဲ့ဖြည့်မယ်ဆိုပြီးညီမကလုတ်လိုက်တဲ့ချိန်မှာမအောင်သွားတာပေါ့လीနော်တန်ဒုတိယနေ့မှာညီမကိုသူတို့နှစ်ခါဖြည့်ရဲ့ထင်တာတစ်ခါပဲဖြည့်လိုက်တာဒါပေမဲ့မအောင်သွားတာပေါ့ဟုတ်အဲ့တော့နောက်ဆုံးနှစ်ရက်မှာကနည်းနည်းစာတွေပါရစင်မပြေတော့အလုတ်တစ်ဖက်တင်နေဒုတိယနေ့မှာလည်းအလုတ်ကလှုပ်လိုက်သေးတယ်အားရအားသလိုဆိုတော့မဘတ်မမြောက်ဖြစ်သွားတာတစ်ခုတည်းကိုမလှုပ်ပဲနဲ့ညီမကနှစ်ခုပေါင်းခွဲလှုပ်လိုက်တဲ့ခါကျတော့ဘယ်ဟာကိုလိုက်ရမှမသိဘူးဖြစ်သွားပြီးတော့ခဏောက်ကစားဖြစ်ကုန်တယ်အခုကိုဗစ်နဲ့ပါနဲ့ဒါတင်းခွန်းနဲ့နေကြမှာတော့ပါအင်းစင်တော့တိတ်တယ်တော့တယ်ပြောတယ်အဲ့ကြောင့်မသိမအားလို့ခဏနားထားပါဘူး